ံ့ဩဖို့ကောင်းတဲ့စီကွက်များအကြောင်းနံပါတ်၁စီကွက်တွေကအတန်မှဆုံးကလေးတွေကိုအရင်ဥဆုံးအစာကျွေးလေးရှိပါသည်စီကွက်မိဘတွေဟာသူတို့ရဲ့ကလေးတွေကိုငြိမ်ရမမျှဆက်ဆံလေးမရှိပါဘူးအကြီးဆုံးနဲ့အတန်မှဆုံးစီကွက်ပေါက်လေးတွေကိုအရင်ကျွေးလေးရှိကြပြီးတော့နောက်ဆုံးမှာပဲအငဲအကောင်ကိုကျွေးတတ်ကြပါသည်စီကွက်ပေါက်လေးတစ်ကောင်ကအတိုက်ကနေဆုံးခွာပြီးတဲ့နောက်သူရဲ့မိဘဝေအစာလာကျွေးလေးရှိတဲ့တစ်ပင်မှာပဲတခါတလေမှပြန်နေလေးရှိတတ်ကြပါသည်နံပါတ်၂ဩစတေးလျရဲ့အကြီးဆုံးစီကွက်တွေကကိုအာလာဝေကိုတော့မှအမဲလိုက်လေးရှိတတ်ကြပါသည်ဒီမျိုးစိတ်တွေကိုတော့ဆွမ်းအားကြီးမတဲ့စီးကွက်တွေလိုတော့မှခေါ်ဆိုလို့ရှိပါသေး။သူတို့ဟာသူတို့ရဲ့ခန္ဓာကိုယ်အလေးချိန်ထက်တော့မှပုံမှုကြီးမတဲ့တားကောင်တွေကိုတည်ဆောင်နိုင်ကြတာပါ။ဆွမ်းအားကြီးတဲ့စီးကွက်တွေရဲ့တောင်ပန်းအကျေက၅ပေလောက်အထိရှိပါသေး။သူ့ရဲ့တားကောင်တွေအထဲမှာပူပူဆန်တွေကိုအာလာဝီနဲ့ရှင်းပြန်တောင်ပါဝင်တတ်ကြပါသေး။နံပါတ်၃စီးကွက်ပေါက်လေးတွေကအိတ်ဆက်ဖို့အတွက်လဲလျောင်းရပါသေး။အရွယ်ရောက်ပြီးသားစီးကွက်တွေကမတ်တရက်အိတ်လေးရှိကြပြီးမဲ့စီးကွက်ပေါက်လေးတွေရဲ့ခေါင်းကတော့အရန်ကိုလေးလံလွန်းတဲ့အတွက်လေပြီးအိတ်လေးရှိကြပါရင်မြတ်တော်အဖြစ်တစ်ပင်ဒီအပေါ်မှာအိတ်လေးရှိကြပြီးသူတို့ရဲ့တံမာလာတဲ့နောက်ခြေကိုအာယူကထိန်းထားလေးရှိပါရင်နံပါတ်၄စီကွက်တွေကသူတို့ရဲ့ခေါင်းကို360ဒီဂရီပြည့်အောင်မလဲနိုင်ပါဘူးဒါကမားလေးရှိတဲ့အယူအဆတစ်ခုဖြစ်ပါရင်ဒါပေမဲ့စီကွက်တွေကတစ်ဖက်ကို135ဒီဂရီလောက်လဲနိုင်ကြပါရင်ဒါကြောင့်290ဒီဂရီအထိလဲနိုင်မယ်လို့ဆိုလိုလို့ရပါရင်သူတို့ရဲ့အယူနဲ့သွေးကြောတွေကဒီအတွက်လိုက်လျောင်းကြီးထွေဖြစ်အောင်တည်ရှိနေတာပါလူအများစုက90ဒီဂရီအထိသာလဲနိုင်ကြပါရင်နံပါတ်၅စီးကွက်တွေကအတန်သိပ်ပြန်တန်းကြပါရင်သူတို့ရဲ့အမွေးအတောင်တွေဟာလေဖိအားကိုချိုးဖြတ်နိုင်ပါရင်ခန္ဓာကိုယ်ကိုပွတ်အောင်လုပ်ပြီးတော့အတန်မထွက်အောင်လုံဆောင်ကြတာပါဒီအချက်ကြောင့်သူတို့ကိုကြောက်စရာကောင်းတဲ့တားရဲဝဲအဖြစ်တည်ရှိစေခဲ့ပါရင်နံပါတ်၆စီးကွက်တွေမှာရှေလျာတီးတွေ့တဲ့ကျွန်တော်တွေရှိကြပါရင်ပုံမှန်အဖြစ်သူတို့ကိုမြင်တွေ့ရလိမ့်မရှိပါဘူးစီးကွက်ရဲ့ကျွန်တော်တွေကိုအမွေးပွားဝင်တဲ့ဖုံးအုပ်ထားလိမ့်ရှိပါရင်ဒါကြောင့်ပဲသူတို့စီမှာခြေဆွဲဝေရှိတဲ့အောင်ဖြစ်စေခဲ့တာပါဒါပေမဲ့တကယ်တော့သူတို့ရဲ့ခြေထောက်ဝေကခန္ဓာကိုယ်နဲ့ရှင်မယ်ဆိုရင်ရှည်လျားနေတတ်ပါရင်နံပါတ်ခွန်ကဘာပေါ်မှာတမျိုးထဲတော့စီကွက်ဖြူကအာသိဒိတာမှာနေထိုင်ပါရင်နင်းစီကွက်ဟာစီကွက်အများစုနဲ့တော်လေးကိုကွာရှာပါရင်သူကအဖြူအောင်ရှင်းအောင်တမတ်ကနေအခါမှာလဲကြက်စားလေးရှိကြပါရင်တားကောင်တွေမရတဲ့အခါမျိုးမှာဆိုရင်နင်းစီကွက်တွေကတားမွေးလေးမရှိကြပါဘူးသူတို့ရဲ့တားကောင်အများစုကတော့ပူးဝေပဲဖြစ်ကြပါရင်နံပါတ်၈ဖလော်ရီဒါဂျွန်ဟာစီးကွက်တွေကိုစောင့်ရှောက်ဖို့အတွက်အထူးလှုံ့ဆော်လျက်ရှိပါရင်စီးကွက်တွေကိုအမဲလိုက်တာဟာဖလော်ရီဒါမာကိုဂျွန်မှာဆိုရင်တားမြစ်ထားပါရင်တခါတလေကြရင်တော့စီးကွက်တွေကလူတွေရဲ့အိမ်အရှိမအတိုက်ဆောက်လေးရှိတတ်ကြပါရင်တကယ်လို့ဒါစီးကွက်ကိုဒီအတိုင်းထားလိုက်မယ်ဆိုရင်တော့တင်ကဒေါ်လာ150ကိုလက်ခံရရှိမှာဖြစ်ပါရင်ဒီထိန်းချုပ်မှုကြောင့်စီးကွက်တွေကိုမျိုးမတုံးအောင်ကာကွယ်နိုင်မှာဖြစ်ပါရင်နံပါတ်ကိုကပအသေးဆုံးစီးကွက်ကတော့ကတ်တီမှာနေထိုင်ပါရင်ဒီစီကွက်ရဲ့အရွယ်အစားဟာဆိုရင်စာကလေးတစ်ကောင်လောက်သာရှိပြီးအမေရိကန်အနောက်တောင်ဖက်ရဲ့မက္ကဆီကိုဒေသမှာဒီမျိုးစိတ်တွေကိုရှာဖွေတွေ့နိုင်ပါ रे ဆာကူရိုကတ်တီမှာလည်းအတိုက်ဆောက်လေးရှိကြပြီးတစ်တော်ငက်တွေလှုပ်ထားတဲ့တစ်ခေါင်းပေါက်တွေကိုပူပြီးနှက်တက်ကြပါ रे နံပါတ်30စီကွက်တွေမှာပြုံပုံစံမျက်လုံးတွေရှိကြပါ रे စီကွက်တွေရဲ့မျက်လုံးတွေဟာကျွန်တော်တို့လိုမျိုးဆက်လုံးပုံစံတွေမဟုတ်ကြပါဘူးသူတို့ရဲ့မျက်လုံးတွေဟာဦးခေါင်းကိုနောက်နားထိတောင်မှရှိကြပြီးတော့လှုပ်ရှားလို့လည်းမရပါဘူးဒါကြောင့်မလို့ခေါင်းလှည့်ပြီးကြည့်ရတာပါသူတို့ကအမောင်ထဲမှာလည်းမြင်နိုင်တယ်လို့အဝေးကြီးကအရာဝေးကိုလည်းမြင်နိုင်ပေမဲ့အနီးကပ်မှာဆိုတော့အားနဲ့ရှက်ရှိပါရင်သူတို့ဟာအစာကိုအာရုံခံဖို့အတွက်သူတို့ရဲ့အမွေးတေးသေးလေးတွေကိုအားကိုးလိရှိပါရင်နံပါတ်7ဥချိုပါတဲ့စီးကွက်တွေဟာဆောင်းရာသီမှာစပြီးအတိုက်ဆောက်လိရှိပါရင်ညက်တွေကဆောင်းရာသီမှာအတိုက်ဆောက်လိမရှိပေမဲ့ဥချိုစီးကွက်တွေကတော့ဒီလိုမျိုးမဟုတ်ပါဘူးကလေးတွေကသူတို့ရဲ့မိဘဝင်နဲ့အချင်းချင်းအတူတူရှိခွင့်ရတတ်ကြပါရင်သူတို့ကဆောင်းရာသီမှာအကောင်ပေါက်ပြီးတော့ဂျန်တဲ့တစ်နှစ်လုံးကိုမိဘဝင်နဲ့အတူတူအချင်းကုန်ပါရင်ဒါကြောင့်ပဲကလေးတွေကိုအမဲလိုက်ဖို့အတွက်တိရှာတင်ပေးနိုင်ခဲ့ကြပါရင်အဲ့ဒီလိုနဲ့နောက်တစ်နှစ်ရောက်တဲ့အခါမှာတော့လွတ်လပ်စွာနဲ့သွားနိုင်ပါပြီနံပါတ်7စီးကွက်တွေကိုအလေးချိန်ဖို့အတွက်အဝတ်နဲ့ပတ်ရပါရင်ဒရိစံပင်ရရှင်တွေနဲ့ဆရာဝန်တွေကစီးကွက်တွေကိုဝိတ်ချိန်ဖို့စ조사ကြပေမဲ့ကတ်သားပေါ်တော်မှမတင်နိုင်ကြပါဘူးသူတို့ကငြိမ်ငြိမ်မနေကြတဲ့အပြင်လူဝေကောင်မှပြန်ပြီးရံပြုတ်တက်ပါရီဒါကိုဖြည့်ရှင်းဖို့အတွက်နီလန်ကတော့အဝတ်နဲ့ပတ်လိုက်ရတာပါဒါမှပဲစီကွက်ကိုကောင်းကောင်းထိန်းချုပ်နိုင်ပြီးတော့ weight ချိန်နိုင်မှာဖြစ်ပါရီ